ရင်းနိုင်ငံကနိုင်ငံဝန်ထမ်းတွေဟာအစိုးရကအတုံးသေးချောချမှုကိုကန့်ကွက်တဲ့အနေနဲ့လုပ်ငန်းခွင်ကနေရန်နာပြီး24နာရီကြာတပိတ်မောင်းမှုကိုဗုဒ္ဓဦးနေ့ကစတင်လုပ်ခဲ့ပါတယ်။ဂရိစီးပွားရေးကတောင်းကနေနိုင်မှုကိုနိုင်ငံတကာကဝေရောက်ကယ်ဆယ်ချိန်တုန်းကတတ်ထမ်းခဲ့တဲ့ဥပဒေတွေကိုဖျက်သိမ်းပေးဖို့နဲ့လောကလဆာတွေနဲ့ပစ်စင်ကြေးတွေတုံ့ပြန်ပေးဖို့ကိုပါတောင်းဆိုခဲ့ကြပါတယ်။ဒီနယ်စည်းရုံးတွေကဝန်ထမ်းတွေပါတပိတ်သေးပါဝင်လာတာကြောင့်ဒေသန္တရအစိုးရတွေအတွက်ပါကြေရိုက်စေခဲ့ပြီးအင်တီမျိုးလေကောင်မှာရာနဲ့ချီတဲ့ဝန်ထမ်းတွေဟာဆန္ဒပြချီတဲ့လမ်းလျှောက်နေကြပါတယ်ဒီနေ့ကျွန်တော်တို့သပိတ်မှောက်နေပါတယ်ပြည်သူဝန်ထမ်းတွေအားလုံးမှာသပိတ်မှောက်ကြတာပါကျွန်တော်တို့စီကခိုးယူထားတဲ့အရာအားလုံးကိုပြန်တောင်းနေတာပါနိုင်ငံတကာကယ်ဆယ်ရေးတွေမဝင်ငင်ကအခြေအနေတွေကိုကျွန်တော်တို့တောင်းဆိုနေရပါစကလုံးတွေနဲ့တည်းမဟုတ်ဖဲလက်တွေ့လုပ်ပေးဖို့လိုပါတယ်2010တုန်းကဂရိစီးပွားရေးပြိုလဲကျမှုကနေကောက်ွယ်နိုင်ဖို့အတွက်အခွန်နှုန်းတွေတွန်းပြပြီးအနာပြည်သူတွေအတွက်အသုံးစရိတ်တွေကိုစော့ချဖြတ်တောက်မှုတွေလုပ်ခဲ့ပါတယ်။ဂျီအိုဝေဘီလီယံနဲ့ချီပြီးရေးပေါ်ချင်းကားမှုတွေကိုဂျီအိုဝေ၃နိုင်ငံတွေနဲ့နိုင်ငံတကာငွေကြေးကြံပုံငွေဖွဲ့လို့စီကနေချေယူခဲ့ရပါတယ်။2018တတိယသုံးပတ်မှာတော့ဂရိစီးပွားရေးဟာကျဆင်းလာပြီးအလုံးလက်မဲ့လုံးကလည်း28ရာခိုင်နှုန်းထိမြင့်တက်လာပါတယ်။ဂရိပေါ်ငွေထုတ်ချေပြီးကတင်ခဲ့ရမှုဟာပြီးခဲ့တဲ့ဩဂတ်လမှာရပ်တန့်သွားချိန်စီးပွားရေးကဆက်လက်ကျဆင်းနေတာဖြစ်ပါတယ်